ရှိနေကြတဲ့ခြံနနာရဲ့မိဘပြည်သူများအားလုံးပဲမင်္ဂလာပါမွန်ကျက်တဲ့မြို့ပြရဲ့ညတွေနဲ့ကွဲပြားခြားနားလာတဲ့ဒေါ်တွေတောင်တွေပန်းတွေဝေနေတဲ့တောင်များတန်းအောင်ခီးထွက်ဖြစ်ခဲ့ပါတယ်အင်းများတဲ့ရှားဒီမှာတောင်ပေါ်သွားရမှာမို့ရင်ထဲကြိုတင်ခြံစိမ့်လို့နေပါပြီမြို့ပြနဲ့ခြားနားလာတဲ့ရေမြေနဲ့ကျင်းငယ်ကလေးတွေကြောင့်ပဲလွတ်လပ်တဲ့ဆေးရည်နယ်ကိုခံစားရစေပါတယ်ပြူးလွေမြို့ဟာနှစ်စဉ်ကျင်းမာနေတဲ့ပန်းပွဲတော်တွေကြောင့်ပဲပန်းမြို့တော်ဆိုတဲ့ပွဲလေးကိုထိုက်တန်စွာရရှိထားတဲ့မြို့လည်းဖြစ်ပါတယ်ပန်းမြို့တော်ကိုရောက်တာနဲ့ကျမတို့အဖွဲ့သားရဲ့အားလုံးကပန်းမြူတော်ရဲ့ထင်ရှားတဲ့ပန်းပွဲတော်ကိုခြေတက်ခဲ့ကြပါတော့တယ်လာပါစွာတည့်ရစွာခန်းနာစွာပုံမစီရင်ထားတဲ့ပန်းတွေကလာရောက်ကြည့်ရှုသူအပေါင်းကိုစီးကျိုးလို့နေပါတယ်ပြေသူလိလသူတွေနဲ့ပြင်းနေနေတဲ့ဒီကံတော်ကြီးမှာကုံမြင်လွယ်တဲ့အချိန်နဲ့ရံဖြစ်လို့ဖီချင်းမြောင်ကူကိုတွားခဲကြပါတော့တယ်တဘာဝပေးထားတဲ့အလှတရားတွေကိုခံစားရင်ဂျီနူဝဲစင်းနုတော်တွေကြောက်ဆက်ရီတို့ကိုတွေ့မြင်ခံစားရမှာပါအမျိုးမျိုးအနေနဲ့အရရက်ကလာရောက်ကြည့်ရှုသူတွေနဲ့အတော်လည်းစီကားလာပါတယ်များပြားလာတဲ့ဂျီနူပဲဆင်းနူးတော်တွေကိုဖူးမြင်အပြီးမှာတော့ကျမတို့ဖွဲ့သားရဲ့အားလုံးရှမ်းပြည်မြောက်ပိုင်းတောင်မဲမြို့လေးစီကိုခီးဆက်ခဲ့ကြပြန်ပါတော့တယ်နမဲကြီးလာတဲ့ဂေါထိတ်တတော်ယထာနဲ့ထောက်တဲ့ကားလမ်းကိုဖြတ်ပြီးကြောင်မဲမြို့လေးကိုသွားရနိုင်ပါတယ်မဆိုင်ပဲပေါက်တဲ့တော်ပန်းလေးတွေရဲ့အလားကြောင့်ကြောင်မော်မြို့လေးရဲ့အလားကိုထူးခြားစေပါတယ်လက်ဖက်ချအဓိကထွက်တဲ့ကြောင်မဲမြို့လေးမှာဂျုံပန်းနံအစားရှိရာတွေကိုပါစိုက်ပျိုးကြပြီးတော့အေးချမ်းလာတဲ့မြို့လေးဖြစ်ပါတယ်ကျောင်းကဘုရားနဲ့အေးချမ်းတဲ့ဒီမျိုးလေးကဒုတိယကမ္ဘာအစစ်အတွင်းမှာတော့အတော့ကိုပဲအရေးပါခဲ့မျိုးလေးပါဒေသထက်ကုန်တင်းနံစုံနဲ့ယူသားဖော်ရွေဒေသခံတွေကြောင့်ဈေးဝယ်ရင်လေးလာရင်နဲ့ခြေရည်ဘက်ကိုခြေဦးလှည့်ခဲ့ပါတယ်ရောင်စုံအသွေးစုံနဲ့လှပဆန်သစ်တဲ့ရိုးရချီတွေတွေစီအရောက်မှာတော့ကျမရဲ့အတော်မတက်လိုချင်စိတ်တွေကိုထိန်းချုပ်ရင်းခရီးလန့်ကိုဂီတရန်နာလိုက်ပါတယ်တနေ့မှာတော့တီဘောမျိုးကဘောဂျိုဖျားကိုလည်းတော့ရောက်ဖူးမြော်အောင်မှမလို့စောင့်မြော်အားပေးကြဖို့ဖိတ်ခေါ်ရင်းနဲ့ပဲနှုတ်ဆက်ချင်ပါတယ်
ဒီစီစဉ်ကိုလိုက်ပါကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပျော်ရွှင်ချမ်းမြေ့မှုလေးတွေရရှိလိုက်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကျေးဇူးတူပဲတင်ရှိပါရှင်